Okay, Minglawa, Guzuru Seno, Chano, Suliyan, Gani, Vidoma, Yashide, Yabangwe, Sanache, Achangli, Wu, Tenge, Yopyabima, Shimbyabima, Shibare, Lila, Chenu, Ludigaro, T, Changali, Wu, Chi, Vidoma, Lila, Matalu, Yavare, Atamauzo, Dine, Chano, Guzuru Seno, Suliyan, Komima, Dwayo, Vidoma, Chano, Rie, Misa, Tenge, Jinine, Dwayo, Vidoma, Mama Shodi got to go to a view. Lojane Kama, Batniangaze Chibare, Batniangaze, and the Roma Mama will be like his or DS or a distributor. Chibido, Young Charge my Ashidia and Mianwe, Bekong Jisi over Young Charge my Ashidia and Mianwe, Sangaya, I know Shodi and Yashiba Chibare. Sangaya at Emma, General Amatiangaze, he made his Lucino. Chusan Bumaya Shire, Wisu, Nagai no Tom Ho, Nasayagai no Piamido, Kanaya Shima Shibare. Okay, Sangai Diva Masulu Seno Sangai Diva Light Chano Yashim Viara, Matianga the Susan, Naya Gaino, Amat the Tom Chilame Sueno, Shia Gaino, Amat Dono Chilange Mesueno, the Sadia Gaino. အမှန်9ရောင်ဖြစ်လာခဲ့မယ်ဆိုရင်တော့14ရာခိုင်နှုန်းနဲ့အမှန်9ထောင်ဖြစ်လာခဲ့မယ်ဆိုရင်19ရာခိုင်နှုန်းအမှန်9ရောင်ဖြစ်လာခဲ့မယ်ဆိုရင်တော့20ရာခိုင်နှုန်းရရှိမှာဖြစ်ပါတယ်။ဟောမတ်တမဲခံမဲ့ကြည့်တဲ့ဘူကတော့13ဘတ်တာမမလို့စင်13ဘတ်နဲ့15ဘတ်မှာရှိပါတယ်။အဲဒီနေရာမှာကျွန်တော်ပြောချင်တာကတော့ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့အမှတ် 150ဝယ်လိုက်တဲ့အချိန်မှာတကယ်ချင်းနေကျွန်တော်တို့နဲ့အတူတူသွားတဲ့တကယ်ချင်းနေကလည်းအနောက်ကနေပြီးတော့ကျွန်တော်တို့နဲ့အတူတူကုန်ပစ္စည်းတွေကိုသူတို့လိုတာလေးတွေလိုက်ပြီးတော့ဝယ်လို့အမှတ် 1350ဝယ်တငယ်ချင်းတွေကလည်းအမှတ်1350အားဆယ်ဝယ်ခဲ့လိုက်ပြီးတော့ဝယ်ချတဲ့ဆိုရင်တော့ပေါင်းလို့ဆိုရင်1000ရာအဆုမှတ်အနေနဲ့3000ဖြစ်ပြီးတော့မှရခိုင်နှုန်းအနေနဲ့ကတော့ကျွန်တော်စတိရခိုင်နှုန်းခန့်သားခွင့်ရမှာဖြစ်ပါတယ်အဲ့တော့အထူးကောင်းချက်အနေနဲ့ကျွန်တော်ပြန်ကြည့်မယ်ဆိုလို့ဆိုရင်အမှတ်တွေကိုစုပြီးတော့ပေါင်းဖိတာလေးရှိပါတယ်နောက်တစ်ခုကအခြေအချိန်ကန့်သတ်ချက်မရှိပါဘူး နံပါတ်3ပဲမြောက်ပါဆိုလို့ဆိုရင်တော့ကျွန်တော်တို့ကကိုကိုယ်တိုင်ကော်ပစ္စည်းမွေမိလိုက်ဘူးဒါပေမဲ့တကယ်ချင်းနေရာတော့များလာတယ်တကယ်ချင်းနေဝယ်တဲ့အမှတ်ကအမှတ်3000ဖြစ်လာတယ်အဲဒီမှာဆိုလို့ဆိုရင်တော့ကျွန်တော်တို့တွေတကယ်ချင်းနေအမှတ်3000ဝယ်လာတာဖြစ်တဲ့အတွက်ကိုအမှတ်တော့မရှိဘူးဒါပေမဲ့တကယ်ချင်းနေဝယ်လာတဲ့အမှတ်ကလည်းစုမှတ်ထက်မှတ်ထားပြီးတော့မှအမှတ်စုမှတ်ပြီးကြတ
ုင်လုံးခံစား권ရှိမှာဖြစ်ပြီးတော့မှကိုကိုယ်တိုင်ပွဲထားတဲ့အတွက်တော့ပေါ်နတော့ရရှိမှာမဟုတ်ပါဘူးသို့တော်လည်းရှာတူးအနေနဲ့14ရာခိုင်နှုန်းတော့တက်လန်းသွားမှာဖြစ်ပါတယ်အဲ့တော့နောက်ထပ်လီဗာမျိုးမှာကိုကအမှန်ငါးဘူးလောက်ကုန်ပစ္စည်းတွေအဝယ်သုံးချင်ပြီးတော့လောက်ပေါင်းတင်ခင်းတွေကိုပြန်လည်ပြီးတော့ရောင်းချပေးခြင်းဖြစ်တော့လောက်ပေါင်းအမှန်900လောက်တက်လာတယ်။ဘာတင်ခင်းကြီးအပေါင်းလေးတွေရတယ်သူတို့ရဲ့သူတို့ဖွဲ့နေသူတို့သူတို့မိတ်ဆက်ပေးတဲ့သူတွေနဲ့သူတို့အမှန်2500လောက်ဝယ်လာခဲ့တယ်ဆိုရင်အဲ့ဒီမှာအမှတ်က3000လောက်ဖြစ်လာပါတယ်။ဒါဆိုလို့ရှိရင်ပြီးခဲ့တဲ့လအမှတ်6000လောက်ပေါင်းလိုက်တော့အမှတ်က9000ဖြစ်သွားတယ်။9000ဆိုလို့ရှိရင်တော့ကျွန်တော်တို့တွေအမြင့်ဆုံး20ရာခိုင်နှုန်းကိုခံစားဝယ်ရှိပြီးတော့မှအစီဆိုတဲ့အယောင်မှုဆောင်ရရှိရာလူကိုလည်းလက်ခံရရှိမှာဖြစ်ပါတယ်။အဲဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့ရာလူတက်ပြီးလို့ဆင်တော့ပြန်ကြခြင်းမရှိပါဘူး။အဲ့တော့အစီရာလူရပြီးတဲ့နောက်ပိုင်းမှာနံပါတ်3ချက်နေနေကတော့အတင်းအဖွဲဝေစုဆိုပြီးကျွန်တော်တို့က10ရာခိုင်နှုန်းကိုကုမ္ပဏီတနိုင်ငံလုံးရောင်းအားနေပြီးတော့မှခံစားခွင့်ရရှိမှာဖြစ်ပါတယ်။အဲ့တော့မိမိရဲ့အဖွဲထဲမှာကိုရတငယ်ချင်းတွေကလည်းသူလက်သူ့အဖွဲ့နဲ့သူအမှတ်9000ပြည်လာခဲ့လို့အစီရံတက်လာခဲ့မယ်ဆိုလို့ဆိုရင်တော့ကို့အနေနဲ့ကကိုက SSC ဆိုတဲ့အယောင်မှုဆောင်ရရှိရလို့ရရှိပြီးတော့ခေါင်းဆောင်ဝေးထုတ်ပေးမှု18ရာခိုင်နှုန်းကိုခံစားခွင့်ရရှိမှာဖြစ်ပါတယ်။နောက်တစ်ချက်ကကြတော့အာရှအလဲခီကိုလည်းဒ
တရားပြန်လို့ခံစားဖို့ရရှိမှာဖြစ်ပါတယ်။အော်မိမိအဖွဲ့ထဲမှာနောက်ထပ်တစ်ဖွဲ့ထပ်တိုးလာလို့အော်နှစ်ယောက်အမှတ်900ပြည့်တဲ့လူနှစ်ယောက်အစီအရာလို့တက်လာခဲ့မယ်ဆိုရင်ကိုကစဲမန်နေဂျာဆိုတဲ့ SM ရလို့ရရှိပြီးတော့နံပါတ်6အနေနဲ့ကုမ္ပဏီမှအမျက်ဝေစုတိုးတက်မှုတွေဆိုတော့နော်လေးရာခိုင်နှုန်းခံစားဖို့ရရှိမှာဖြစ်ပါတယ်။နောက်တငယ်ချင်း2ယောက်အစီအမကုလောင်ပြည့်တဲ့အစီနှစ်ယောက်ထပ်တက်လာခဲ့မယ်ဆိုရင်ကိုကအဆက်ဆံဆိုတဲ့အရာလို့ရရှိပြီးတော့မှခုနှစ်ကားဝေစု၄ရာခိုင်နှုန်းခံစားရရှိမှာဖြစ်ပါတယ်။အဲ့တော့နောက်ထပ်တငယ်ချင်းနှစ်ယောက်ထပ်တူလို့အယောင်မှုဆောင်ရရှိအစီဆိုတဲ့အယောင်မှုဆောင်ရရှိ6ယောက်ဖြစ်လာခဲ့မယ်ဆိုရင်မိမိက DSN ဆိုတဲ့ဒိုင်မွန်ဆက်မန်နေဂျာရာလို့ရရှိပြီးတော့နံပါတ်8ဒိုင်မွန်ဝေစု6ရာခိုင်နှုန်းအမကူဥယောပလက်ခီးပြာမီခီးစင်အနေနဲ့တယောက်လို့ရင်နောက်တယောက်အပူခေါ်သွားခွင့်ရှိတယ်။အဲ့ဒါတရားခိုင်နှုတ်ခံစားခွင့်ရှိပါတယ်။အမ30အနေနဲ့အိမ်အတွက်ကိုအိမ်ဝေစုအတွက်ကို200ခိုင်နှုတ်ခံစားခွင့်ရှိမှာဖြစ်ပြီးတော့အမ17ခံပြင်းမှုဝေစုအနေနဲ့200ခိုင်နှုတ်ဝင်ရရှိမှာဖြစ်ပါတယ်။နောက်ထပ်တငငင်းနှစ်ယောက်ထပ်တူလာလို့ SN နဲ့ line နဲ့ SE နှစ်ယောက်SN နဲ့ line နဲ့ SE6ယောက်ရှိခဲ့မယ်ဆိုလို့ရှိရင်တော့ကိုက CDN ဆိုတဲ့ຢာလူရရှိမှာဖြစ်ပါတယ်ဒီຢာမှာတခုပြောလို့လာတော့ຢာလူတက်ပြီးရင်ပြန်ကြရုံထုံးတယ်ຢာလူတက်ပြီးရင်တော့ပြန်မကြပါဘူးနောက်တစ်ခုကຢာလူနဲ့ဝင်ပြီးကကြော်တက်ခွင့်ရှိပါတယ်မိမိအရင်လာတာနောက်လာတာနဲ့မဆိုင်ပါဘူးဟုတ်ကဲ့2ယောက် SN နဲ့6ယောက် SE ဆိုလို့ရှိရင်တော့ CDN ຢာလူကိုတော့စက္ကန့်ရရှိပြီးတော့မှ4ယောက် SN နဲ့6ယောက် SEရှိလာခဲ့မယ်ဆိုလို့ဆိုရင်တော့အာဆီယံရာထူးကိုလက်ခံရရှိမှာဖြစ်ပြီးတော့နံပါတ်7အနေနဲ့အောင်မြင်မှုဝေစုတရားခံရုံရရှိမှာဖြစ်ပါတယ်။ဟုတ်ကဲ့4ယောက် SN နဲ့6ယောက် Diamond ဖြစ်လာခဲ့မယ်ဆိုလို့ဆိုရင်တော့ RCD ဆိုတဲ့ Royal Crown Director ကုမ္ပဏီရဲ့အမြင့်ဆုံးရာထူးကိုလက်ခံရရှိမှာဖြစ်ပြီးတော့ Robert Sanchez ဆိုတဲ့ဝန်ကြီးကိုရရှိနိုင်မှာဖြစ်ပါတယ်ဒီနေရာမှာနံပါတ်5အချက်ကအမွေဆက်ခံခွင့်ကိုလည်းကုမ္ပဏီရဲ့ထုတ်ပေါ်ကြတဲ့မှာအမွေဆက်ခံနိုင်ခွင့်လည်းရှိပါတယ်ဟုတ်ကဲ့ဒါဆိုလို့ရှင်တော့ကျွန်တော်တို့ခံစားခွင့်17ချက်အကြောင်းကိုသိရှိပြီးဖြစ်ပါတယ်ဒီချက်တွေကိုကြည့်ခြင်းအားဖြင့်ကျွန်တော်တို့ရဲ့ရလဒ်တွေဘယ်လိုရလဲဆိုတော့လေ့လာမသားပြီးတော့မှကျွန်တော်တို့မိတ်ဆွေတွေလည်းမလို့ရသေးတဲ့လေးလာသေးတဲ့မိတ်ဆွေတွေလည်းဒီနေရာမှာဝင်ရောက်ပြီးတော့လေးလာပြီးတော့မှဆက်သွယ်လုပ်နိုင်ကြပါတယ်အားလုံးပဲမင်္ဂလာပါ